အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ပုံပြင်တဲ့နောက်နေလန်တစ်ခုလေးကိုကျွန်တော်ပြောပြရှင်းပါတယ်ဒီတစ်ခါပုံပြင်တဲ့နေလန်လေးကတော့ Photoshop နဲ့မပြင်ပါဘူးတခြားသောဆိုဝေးလေးတစ်ခုလေးနဲ့ကျွန်တော်လုပ်ပြသွားမှာဖြစ်ပါတယ်ဆိုဝေးရဲ့နာမည်ကတော့ Photogen ဆိုတဲ့ဆိုဝေးလေးနဲ့ကျွန်တော်သင်ပေးသွားဖြစ်ပါတယ်ဒါကတော့ Origin လေးပုံဖြစ်ပါတယ်ဒါတော့နေမိုးပြင်ထားတဲ့ပုံလေးဖြစ်ပါတယ်ပုံပြင်တဲ့အခါမှာအရင်တော့ငါလက်ပြောခဲ့တဲ့သင်ခန်းစာလေးတွေမှာအတိုက်တော်မှာပဲပုံတပုံကိုဒီပုံတိုင်းကိုဒီကောင်းတဲ့ပြင်လို့ရတယ်ဆိုပြီးတော့တမယ်လို့မရပါဘူးပုံရစ်ပုံမှာမုံတယ်ပြီးတော့ကြည့်ပြင်ပြီးနေလန်တိုက်ကိုရှာဖွေပြီးတော့ကျွန်တော်ပြရမှာဖြစ်ပါတယ်ဒီပုံလေးကဆိုရင်အရင်တော့ငါသင်ခန်းစာလေးတည်းဆိုရင်မျက်နှာဆိုးရွံ့ပါတယ်ဒီလိုမျိုးရဲ့အနေထားမျက်နှာလေးနဲ့ဆိုရင်ဒီလေးတိုင်းဒီနေမို့ပြတဲ့သင်ခန်းစာလေးနဲ့ဆိုရင်အဆင်ပြေမလို့မျိုးလင်းပါတယ်။ပုံပြင်ပြီဆိုရင်အရင်တော့ကလည်းပြောဖို့ပါတယ်။ပုံတပုံရဲ့မျက်နှာကိုအရင်တရှာကြည့်ပါမယ်။ပုံရဲ့အနေထားလေးကိုကျွန်တော်ဘလို့ပုံစံမျိုးနဲ့ပြရမယ်ဆိုတာလေးကိုတရှာသုံးသပ်ကြည့်ပါမယ်။ Okay ကျွန်တော်စလိုက်ရအောင်။ပရမဇံဘော်ဒိုင်းဂျန်ဆိုရဲဆိုလေးကိုကျွန်တော်ဖွင့်လိုက်ပါမယ်။ကျွန်တော်ဖိုင်ရှိပါတယ်ဖိုင်တင်ရနေတဲ့ပုံကိုတော့ခေါ်ပါမယ်ပုံလေးရပါပြီပုံလို့ရပြီဆိုရင်ကျွန်တော်ဒီမှာခဏတိရှာကြည့်ပါမယ်အကြီးသေးလို့ရှင်တော့ကျွန်တော်မောင်းနေနေပြီးတော့ပင်းတွန်းလေးကိုကျွန်တော်ရွှေ့လိုက်အောင်ဆင်းလိုက်ပေါ်တက်လိုက်လို့ရပါတယ်ဒီတိုင်းမှာ Photoshop လို့တော့မတူပါဘူးတခုခုလုပ်ပြီးတော့မားသွားရင်ဒီမှာ error များလေးနဲ့နောက်ဆုံးနေပါလေ Okay ကျွန်တော်ဒီဖက်နေမှာတော့ save ပုံးလေးအကွာအဝါရောပေါ်ကပန်းရောင်လေးပမာဏလေးရှိတဲ့ save ပုံးလေးကိုကျွန်တော်တစ်ချက်နိုင်ပေးပါမယ်ဒီ size နေရာမှာတော့ဒီကောင်ရဲ့အကြီးသေးကိုချိန်နိုင်ပါလေဒီ R1 နေရာမှာ tip တမဲပေးထားပါမယ် R2 နေရာမှာကျွန်တော်ကိုယ်တမဲပေးထားပါမယ်ရခိုင်နှုန်းဒီနေရာမှာတော့တရားခိုင်နှုန်းတက်မှတ်ပေးထားမယ်ဒီကောက်လေးတွေကတော့ကိုလိုချင်သလောက်အကြီးပမာဏကိုချိန်လို့ရပါတယ်အဲ့လိုပဲပြင်မယ်ဆိုရင်ပုံတပုံကိုပြင်ရတဲ့အခါကျတော့ပုံရဲ့ကောက်ကြောက်လိုက်တွေကိုပြင်ရပါမယ်ပုံတပုံမှာပုံဟောက်တွေပြင်မယ်ဆိုရင်တငယ်ချင်းတို့သတိထားရပါမယ်ပုံတပုံကိုဟုတ်ဖက်ပြင်လိုက်ဒီဖက်ပြင်လိုက်အဲ့လိုမျိုးတွေမလုပ်သင့်ပါဘူးပုံလို့ကောက်ကြောက်လိုက်ကိုကျွန်တော်ပြင်ရမှာဖြစ်ပါမယ် Okay စကြရအောင်ဒီလိုမျိုးပုံစံဒီဖက်လေးကပပလေးဆွေးပေးပါမယ်ကျွန်တော်ကြီးနေပါဒီကောဒီဖက်လေးမင်းတော့ပပလေးနဲ့ဆွေးပေးပါမယ်ဒီဆိုးဝေးလေးကိုကျွန်တော်အရင်တော့ပြည့်ထင်းမှတင်ပေးဖို့ပါတယ်မျက်နှာလေးကိုသူ့ရဲ့ပုံကောက်ကြောက်လိုက်ဆွေးပေးပါမယ်မျက်နှာလေးကညှန့်ခံနေအောင်ဆွေးပေးထားပါမယ်ပြပါမိဒီနာတယ်လေးမှာဆိုရဲ့သွင်းနာတယ်လေးကအောက်ဆင်းနေတဲ့အတွက်နာတယ်လေးကိုသူရဲ့ကောက်ကြောလိုက်ပြင်ပေးပါမယ်ဒီနှခမ်းလေးမှာဆိုတော့နှခမ်းရဲ့ကောက်ကြောလိုက်ပြင်ပေးပါမယ်ကျွန်တော်ဒီမိလေးမှာဆိုလည်းမိလေးကောက်ကြောက်လိုက်ပြင်ပေးပါမယ်ပုံပြင်တဲ့နေရာမှာပုံစိတ်ရှည်ရှည်ထားရပါမယ်ဒီနေရာမှာဆိုရင်ကျွန်တော်အကြီးလေးလှုပ်လိုက်ပေးပါမယ်မျက်နှာလေးမှာဒီလိုကောက်ကြောက်လိုက်ဆိုရင်ဒီလိုသူ့ရဲ့ပုံလေးအစင်းသွားတဲ့လိုက်တိုက်လိုက်လို့ပေးရပါမယ်ဖြစ်ပါမယ်တခုခုနိုင်တာမားခင်ဆိုရင်အဲ့မှာအဲရိုမြောက်ကလေးနဲ့နောက်ဆုံးနိုင်ပါလေอ
ဒီဖဲလေးကဆိုတော့ပုံကကောက်ကြောကဒီတိုင်းဆင်းနေပါတယ်ဆင်းနေတိုက်ကိုကျွန်တော်လိုက်ဆွဲပေးပါမယ်original ပုံကိုကြည့်မယ်ဆိုတော့ကျွန်တော် original လေးကိုမောက်လေးနဲ့တစ်ချက်နှိပ်လိုက်ရင်ကျွန်တော်တည်တာပါတယ်ပုံက original ပုံကအရင်ကိုဆွရင်ပါတယ်ဒီချက်ကြည့်ပါမယ် original ပုံကအရင်ကိုဆွလွန်ပါတယ်ဒါကြောင့်ခုပြင်လိုက်တဲ့ပုံလေးပါ okay ဒီလိုမျိုးအနေထားလေးကိုကျွန်တော်လုပ်သလိုမျိုးလုပ်လိုက်လို့မယ်ဆိုရင်တော့အလုံးအဆင်ပြေမယ်တော့မျိုးလင်းပါတယ်အလုံးပဲပုံကောက်လေးလှလှလေးတွေဖန်တီးနိုင်ပါစေနော်ကျွန်တော်စတော့ပေးပါတယ်ခုပါ